5 4 3 2 1 0 အားလုံးမင်္ဂလာပါရှင်ချစ်ကစတမာများအားလုံးကိုမြန်ကောင်းစီတူတူပြပြကြည့်လို့ပါရှင်အဲ့ဒါကတော့နိုင်ငံတော်စတိုက်ကအမြဲတမ်းပေးနေတဲ့အထူးပရိုမိုးရှင်တွေကိုအစီအစံမပြတ်တရှိနိုင်စေဖို့ချစ်ကစတမာတို့ရဲ့ဝယ်ယူအားပေးမှုကြောင့်ဖြစ်ပေါ်လာတဲ့အလူတန်းတွေကိုကြည့်ရှုတာဒီခေါ်စေနိုင်မှုအလောက်ခေါ်စာတွေကိုအမြဲမပြတ်တရှိစေနိုင်မှုနဲ့အငိုအကြီးအလွမ်းအဆွေရတနာများရဲ့ ဆိုတဲ့မီဒီယာပေကဲဘရန်ဒ်ကွာလတီဖတ်ဆိုတဲ့ Facebook page ကိုစတင်ဖွင့်လိုက်ပြီးဖြစ်ပါရဲ့ရှင်။ကဲဒါဆိုရင်အခုချစ်ချစ်မြတ်ချစ်ကစတမာများအားလုံးပေါ်ပြပါပေ့တင်ကြီးကို like and follow လုပ်ပြီးတော့ဝင်းရံကြည့်ရှုအားပေးဖို့ဦးမင်းကတောင်းဆိုချင်ပါတယ်ရှင်။